မင်္ဂလာပါဒီနေ့တော့ဆရာကြီးမြတ်တမ်းတင်ဘာသာပြန်ဆိုရေးသားထားသောဆောင်းသောကြီးရှားလော့ဟုံးနှင့်ပြည်တံကြောင့်အမှုဆိုတဲ့စာအုပ်ကိုဖတ်ပြမှာဖြစ်ပါတယ်ထူးခြားသောစွန်စားကမ်းများစတင်ရာဖြစ်သည့်ဒေကာလန်ပထမအထက်မှရေးပတ်ရှုပ်ပွေနေသောအခန်းသို့တင်ရောက်လာသည့်အခါတွင်ဒေါက်တာဝင်းစင်သည်ကျေနပ်လျက်ရှိလေ၏ဒေါက်တာဝင်းစင်သည်နေရန်တွင်ချိတ်ဆွဲထားသည့်သိပ္ပံပညာနှင့်ပတ်သက်သောတရားချက်ကြီးများကို၎င်းအစစ်တို့လောင်ကျွမ်းထားသည့်ဓာတုဗေဒစမ်းသပ်မှုများပြုလုပ်ရာသပွဲခုံကို၎င်းအခန်းတောင်ဆိုဖာတွင်ထောင်ထားသည့်တယောသစ်တာကို၎င်းရခင်ကဲ့သို့ပင်စေးတံဟောင်းများစေးအိမ်များထိုးထည့်ထားသည့်မိသွေးထဲသည့်ခွက်ကို၎င်းနှာကြည့်လျက်ရှိလေ၏ထို့နောက်မှဒေါက်တာဝင်းစင်သည်ရှားလော့ဟုံးအားလာရောက်ကူညီနေသည့်ဖြစ်လက်အကင်ပါသောလူငယ်ကလေးပီလီ၏နုနယ်ပြူမြင်၍ပြုံးရွှိလျက်ရှိသောမျက်နှာကိုလှမ်းကြည့်လိုက်လေပီလီ၏မင်းတို့အခန်းမှာပြောင်းလဲတာသိမရှိပါလားကွမင်းကလည်းမပြောင်းလဲဘူးမျက်လျာကလည်းပြောင်းမထင်ပါဘူးမဟုတ်ဘူးလားပီလီသည်ပိတ်ထားသည့်အိတ်ခမ်းတကားကိုစိုးရင်တကြီးဖြင့်လှမ်းကြည့်လိုက်လျက်ဆရာကတော့အိတ်ရထဲမှာအိတ်နေတော့မထင်တယ်ခင်ဗျအချိန်မှတာယာသည့်ຫນွေရာသည့်ညနေပိုင်း9 နာရီအချိန်ဖြစ်သည့်တိုင်ဒေါက်တာဝင်းစင်မှသူ့မိတ်ဆွေကြီးရှားလော့ဟုံး၏ဖြစ်ကတဲ့ဇန်နေတိုင်းတက်ခြင်းကိုအံ့ဩခြင်းမဖြစ်တော့ချေဘာလဲကွအမှုတစ်ခုကနေတာလားဟုတ်တယ်ခင်ဗျအမှုတစ်ခုကိုအရေးတကြီးလိုက်နေတယ်ကျွန်တော်တို့ဆရာကျမ်းမာရေးအတွက်တော့စိုးရိမ်မိသေးတယ်တနေ့တခြားအသားကဖြော့တဲ့ဖြော့လာပြီးလူကလည်းပိန်တဲ့ပိန်လာတယ်ခင်ဗျပြီးတော့အစားလည်းနည်းနည်းမှမစားဘူးအင်ရှင်အဖွားကြီးကစောင်းတော့ကြီးပဲအချိန်မှညတာစားခြင်းပဲလို့မေးတော့တပတ်ခါညနေ9 နာရီခွဲကျမှညတာစားမယ်လို့ဖြေတယ်ခင်ဗျအမှုတစ်ခုကိုသူစိတ်ဝင်စားပြီဆိုရင်သူဘယ်လိုနေတတ်တယ်ဆိုတာဆရာကြီးလည်းသိတာပဲခင်ဗျအေးပါကွာငါသိတာပေါ့ဆရာကိုကြည့်ရတာတယောက်နောက်လိုက်နေဟန်တူတယ်ခင်ဗျမနေ့ကတုန်းကအလုပ်ရှာထွက်တဲ့လူတယောက်ပုံသဏ္ဍာန်နဲ့ထွက်သွားတာပဲဒီနေ့ကျတော့လည်းအဖွားကြီးတယောက်ပုံရုပ်ဖြတ်ပြီးထွက်သွားတယ်ခုတော့ကျွန်တော်လည်းကျွန်တော်ဆရာကြီးတွေကိုအထိုက်အလျောက်သိတဲ့တလောက်သိနေပြီပေါ့ဆရာကြီးရဲ့ဟိုမှာဆရာကြီးရဲ့မနေ့ကဆရာကင်သွားတဲ့မိမအတုံးဆောင်တစ်ခုဘီလီဒီပြုံရဲနဲ့အခန်းတောင်တွင်ထောင်ထားသည့်ခပ်ပွားအထီးတစ်ချောင်းကိုပြလေ၏နှုတ်နေသမ်းမအောင်ဘီလီရဲ့မင်းဆရာဘာတွေကိုလိုက်နေကြတယ်လဲဘီလီဒီနိုင်ငံတော်လေးဝက်ချက်ကြီးတစ်ခုကိုဆွေးနွေးနေသည့်နဲ့လေတံကိုနှိမ့်လိုက်လျက်ဆရာကြီးကိုတော့ကို့အချင်းချင်းမို့ပြောရမှာပဲတခြားမဟုတ်ဘူးဆရာကြီးရဲ့အမှုကတရဘူကစိန်ကြီးတစ်လုံးပျောက်သွားတဲ့ကိစ္စပြကျွန်တော်လည်းဒီထက်တော့ပိုပြောပိုင်ခွင့်မရှိဘူးဘာကပေါင်တရင်းနဲ့စိန်ကြီးကိုကိုးသွားတဲ့ကိစ္စလားဟုတ်တယ်ခင်ဗျဒီစိန်ကြီးကိုမရမနေလိုက်ရှာရမယ်ဝန်ကြီးရုံးနဲ့ပြည်ထောင်ရေးဝန်ကြီးကိုယ်တိုင်ဟောဒီကိုရောက်လာပြီဟောဒီဆိုပါပေါ်မှာထိုင်ပြီးဆရာကိုပြောသွားကြတယ်ခင်ဗျဆရာကသူတို့ကိုစိတ်ချမ်းသာအောင်တော့ပြောလိုက်ပါတယ်ပြောတဲ့ပစ္စည်းတွေကိုအတတ်နိုင်ဆုံးကြိုးစားရှာပေးပါမယ်တဲ့ပြီးတော့လော့ကင်တဲမီရလည်းပါတယ်ခင်ဗျဘာကွသူလည်းပါသေးသလားဟုတ်တယ်ခင်ဗျဒီအဖိုးကြီးကိုကြည့်ရတာတော်တော်ကြွားကြတဲ့အဖိုးကြီးခင်ဗျဝန်ကြီးချုပ်တို့ဘာတို့ကိုကြည့်ရတာကပြပြပြောင်ပဲခင်ဗျပြည်ရဲဝန်ကြီးဆိုရင်လည်းကြီးပါပဲဒါပေမဲ့အဲ့ဒီလော့ကင်တဲမီရဆိုတဲ့အဖိုးကြီးကတော့တမျိုးပဲခင်ဗျကျွန်တော်တင်မကဘူးဆရာကလည်းအဲ့ဒီအဖိုးကြီးကိုသိတဲ့ဘောကြပုံမရဘူးပြီးတော့အဖိုးကြီးကလည်းဆရာကိုသိယုံကြည်ပုံမရဘူးဆရာကိုငှားတာကိုလည်းကြိုက်ပုံမရဘူးဒါပေမဲ့သူမငှားချင်ဘူးပြင်မဲ့ဘယ်ရမလဲခင်ဗျဒါကိုမစတာဟုံးတော့သိလားဆရာကတော့သိစီရမှမရဘူးကုန်သိရတူတာပဲခင်ဗျဒီလိုဆိုရင်ဟုံးကအမှုကိုပေါ်အောင်ကြိုးစားနိုင်ပြီဆိုရင်လော့ကင်တဲမီရကတော့တော်တော်အောက်သွားမှာပေါ့ကွာဟေ့ဘီလီဒီပတင်းပေါက်မှာကန့်လန့်ကာကြီးကဘာဖြစ်လို့ကာထားရတာလဲလွန်ခဲ့တဲ့3 ရက်လောက်တုန်းကဆရာအတက်ခိုင်းလို့တက်ရတာပေါ့ဆရာကြီးရဲ့အဲ့ဒီနောက်မှာတွားကြည့်မှပို့ပြီးရရတာဆရာကြီးဘီလီဒီကန့်လန့်ကာအနီးတို့တိုးသွားကဆက်ဝါးချမ်းပုံကြောင်ကလေးကိုကာထားသည့်ကန့်လန့်ကာကိုဆွဲလိုက်လေဒေါက်တာဝင်းစင်မှအားတဲ့လုံးဒီအတွက်ပါးစပ်မှအတန်ထွက်၍ပင်អော်လိုက်မိလေကန့်လန့်ကာနောက်ွယ်တွင်တွေ့လိုက်ရသောအရာမှာအခြားမဟုတ်မိတ်ဆွေကြီးရှားလော့ဟုံး၏ပုံသူဖြစ်၍ကိုပေါ်တင်ညဝဲအင်ကြီးဝတ်ထားကလထိုင်ပေါ်တွင်ထိုင်လျက်ရှိနေပုံဖြစ်လေ၏ပုံမှာပတင်းပတ်သို့4 ပုံ 3 ပုံကလှည့်နေပြီလေခေါင်းကိုအောက်သို့အနှဲငယ်ပုတ်ထားကစားပတ်နေသည့်အနေအထားမျိုးဖြစ်လေ၏ဘီလီသည်ရုပ်ထုမှခေါင်းကိုဆွဲပြုတ်လိုက်တာနှက်ဖြစ်မြောက်ကင်ပြလျက်တကယ်တက်ရှိလူနဲ့တူအောင်ခေါင်းကိုအနေအထားကိုမကြာခဏပြောင်းပေးရတယ်ဆရာကြီးရဲ့ခေါင်းအနေထားပြောင်းတော့မယ်ဆိုရင်ပတင်းပေါက်ခန်းစည်းတွေကိုရှာပြီးမှခေါင်းကိုလှည့်လည်ပေးရတယ်ခန်းစည်းကိုဖယ်လိုက်ရင်လမ်းတစ်ဖက်တိုက်ခန်းကနေလမ်းမြင်နေရတယ်ဒီလိုပုံတူမြင့်တဲ့မျိုးနဲ့အယောင်ပြတာမျိုးကိုတို့လည်းအရင်တော့ကလုပ်ခဲ့ဘူးပါတယ်ကွာဒေါက်တာဝင်းစင်ကပြောလိုက်လေကျွန်တော်မရောက်ခင်တော့ကမဟုတ်လားဆရာကြီးရဲ့ဟုတ်ဘီလီကမင်းလေးဘီလီဒီပတင်းပေါက်ခန်းစည်းကိုမတင်လိုက်ပြီးလေလမ်းမကိုကြည့်လိုက်လေကျွန်တော်တို့ကိုစောင့်ကြည့်နေတဲ့လူတွေရှိရဲ့ဆရာကြီးရဲ့ခုတော့ဟိုပတင်းပေါက်မှာအကောင်တကောင်ရက်နေတာမြင်ရသေးတယ်ဟောဒီမှာခင်ဗျဆရာကြီးကိုယ်တိုင်ကြည့်ခြင်းဒေါက်တာဝင်းစင်ဒီဘီလီပြတော့လူကိုကြည့်ရန်ပတင်းပေါက်နာသို့ကတ်လာစဉ်ခြေလျားပင်ရှုံးနေသောဆာချားလော့ဟုံး၏တရံသည်အခန်းဝတွင်ပေါ်လာလေ၏သူမျက်နှာသည်ရှုံးကြကဖြောတော့လျက်ရှိသည့်တိုင်
ခြေလမ်းများမှာခါတိုင်းကဲ့သို့ဖြက်လက်သွားလက်လျက်ရှိသေးသည်ရှားလော်ဟုံ၏တစ်ချက်တည်းဖြင့်ပတင်းပေါက်အနီးကိုရောက်လာပြီးလျင်ပတင်းပေါက်ခန်းစီကိုဆွဲသိလိုက်လျက်ဘီလီမင်းဘယ်လိုလုပ်လိုက်တာလဲမင်းအသက်အန္တရာယ်ရှိရဆိုတာမင်းမသိဘူးလားမင်းတည်သွားရင်ငါ့မှာကိုယ်လောင်တော့မရှိပါမရှိနဲ့မင်းမရှိလို့မဖြစ်သေးဘူးကွကဲအိုင်စီခမည်းကိုလည်းခမည်းစားနေဟောင်းကိုပြန်ရောက်လာတာကိုမြင်ရတော့ဝမ်းသာတယ်ဗျာအင်မတန်အရေးကြီးတဲ့အချိန်မှာခမည်းရောက်လာပေးတာကိုဗျကျွန်တော်လည်းဒီလိုတော့အထင်မိတာကဲဘီလီမင်းသွားနိုင်ပြီဒီကောင်လေးကိုထမ်းရတာလဲကျုပ်မှာတတော့ခါဗျသူငယ်ကလေးကိုသိအန္တရာယ်များတဲ့ကိစ္စတွေကိုခိုင်းနေလို့ကျုပ်ပဲတရားပါမလဲမဟုတ်ဘူးလားဘလို့အန္တရာယ်တွေလဲဗျဆက်ချင်းသိနေတဲ့အန္တရာယ်ဗျဒီနေ့ညနေမှာတခုခုဖြစ်လိမ့်မယ်လို့ကျုပ်တွက်ထားတယ်ဘယ်လိုဖြစ်မယ်တွက်ထားတာလဲအသက်ခံရလိမ့်မယ်လို့တွက်ထားတယ်ကျန်ကြီးစီရဗျာမဟုတ်နိုင်တာနောက်မနေစမ်းပါနဲ့နောက်နေတာမဟုတ်ဘူးဗျကျုပ်ဟာတညံချွင်တဲ့လူတရားမဟုတ်ပေမဲ့ဒီချက်ကောင်းတဲ့ပြက်လုံးတော့ပြောတတ်ပါတယ်သို့တော်လည်းလောလောဆယ်မှာအေးအေးဆေးဆေးနေနိုင်ပါသေးတယ်ဗျာရသေးချက်မဟုတ်လားဘယ်လိုလဲကျုပ်အရက်ကလေးပါကလေးနည်းနည်းပါတောက်လို့ရတယ်မဟုတ်လားတန်းဝင်းနေစေးကတော့အရင်နေရအတိုင်းပဲဗျခမည်းထိုင်နေရလက်တင်ကလည်းထိုင်ကြည့်ပေါ်မှာထိုင်ကြမှာအောင်ခမည်းကကျုပ်စေးတယ်နဲ့စေးရှင်းတဲ့ကိုမမုန်းသေးဘူးနော်ခုတော့အစားအသောက်ကိုမစားပဲစေးတယ်ကိုကြည့်ဖိတောက်နေရတာပဲပြုနှုတ်နေစမ်းမအောင်ဘာဖြစ်လို့အစားအသောက်မစားတာလဲလူဟာတခါတလေမှအစာငတ်ခံပေးရတယ်ဗျအစာငတ်ခံလိုက်ရင်အာယုံတွေဟာပိုထက်မြက်သိမ်မှုလာတတ်ကြတယ်ခမည်းလည်းဆရာဝန်ပဲသိမှာပေါ့ဗျာအစာတွေဟာကျဉ်ညက်လို့ပြီးသွားရင်အချို့ကသူ့တက်ဆိုင်ရာသွေးကြောတွေထဲရောက်သွားကြပြီနောက်ဆုံးမှသွေးကြောတွေကနေအုံနောက်ထဲကိုရောက်သွားတာပဲမဟုတ်လားကျုပ်ဟာအုံနောက်ကလွှဲရင်ကျန်တာတွေကတော့ကျုပ်အဖို့အပိုးပစ္စည်းတွေပဲဒါကြောင့်ကျုပ်အုံနောက်ကိုပဲအေးထားတယ်ကျန်တာတွေကိုဒီလောက်အေးမထားဘူးတို့ဒါဖြစ်အန္တရာယ်ဆိုတာကဘာကိုပြောတာလဲပြောပါမယ်လေမဖြစ်တော့ရှိဆိုသလိုဖြစ်လာခဲ့ရင်တော့ခမည်းကောင်းထဲမှာလူသက်သမားတွေရဲ့နာမည်တွေနဲ့လိပ်စာတွေကိုတော့မှတ်ထားရလိမ့်မယ်ဗျအကယ်၍များကျုပ်တည်သွားရင်အဲ့ဒီကောင်တွေရဲ့နာမည်တွေနဲ့လိပ်စာတွေကိုတော့စကော့တလန်ရဲ့သမ္မတအဖွဲ့ကိုပေးလိုက်ပြီးတော့ကျုပ်ကနှုတ်ဆက်သွားတယ်ဆိုတဲ့အကြောင်းကလေးလည်းပြောလိုက်ပြီးတော့အဲ့ဒီငနေရဲ့နာမည်ကမြို့စားနီကရက်တိုစီဘီရဲ့တဲ့ဗျကဲရေးထားလိုက်ဗျရေးရတာလိုက်အမှတ်136ဘိုးဆိုင်ပန်းကျင်ရက်ကွက်တဲ့ရပြီလားဒေါက်တာဝစ်စင်ယူသားသောမျက်နှာပေါ်တွင်စိုးရင်သည့်အတွင်တံပေါ်လျက်ရှိလေရှားလော်ဟုံအဖို့အသက်အန္တရာယ်ညီမျှကြီးသည်ကို၎င်းရှားလော်ဟုံ၏စကားများသည်ချဲ့တွင်ပြောခြင်းမဟုတ်ပြုံများမကအရေးအမျိုးလောက်မျှသာပြောနေခြင်းဖြစ်ကြောင်းကို၎င်းဒေါက်တာဝစ်စင်ကောင်းစွာသိပေ၏ဒေါက်တာဝစ်စင်သည်စဉ်းစားရခြင်းထက်လှုပ်ရှားရခြင်းကိုအားတက်သူဖြစ်သည့်အလျောက်ယခုတရှိတွင်လိုက်ပါရန်အစဉ်သင့်ဖြစ်လျက်ရှိ၏ကဲအိုင်စီခမည်းပဲသွားခြင်းတည်းလဲကျွန်တော်တရက်2ရက်လောက်အားနေတာနဲ့အတော်ပဲခမည်းလည်းအရင်တော့ကလူခတ်ပေးနေတော့ပဲကိုအရင်တော့ကမကောင်းတဲ့အကျင့်ကလေးတွေနေရာမှာနောက်ထပ်မကောင်းတဲ့အကျင့်ကလေးတွေကြောင့်တိုးတာတွေတကူခမည်းကြီးရတယ်တော့အလုပ်များတဲ့ဆရာဝန်တယောက်ရဲ့တိုင်းအပြည့်ပေါ်နေတယ်ဗျအရေးတကြီးလူနာတွေပါလိမ့်မယ်လိုက်ဆရာရှိသေးဘူးလားအရေးကြီးတဲ့လူနာရဲ့တော့မရှိပါဘူးနေစမ်းမအောင်ခမည်းဒီမနေ့ကမဖမ်းနိုင်တော့ဘူးလားဖမ်းနိုင်ပါတယ်ဗျာခမည်းကဘာဖြစ်လို့ဒီလောက်တောင်စိုးရင်တကြီးဖြစ်နေရတာလဲခမည်းကောင်ဖမ်းမှာကြောက်လုံးတုံနေတာပဲဒါဖြစ်ဘာဖြစ်လို့မဖမ်းသေးတာလဲစိန်ကြီးပဲရောက်နေတယ်ဆိုတာမသိသေးလို့မဖမ်းသေးတာဗျဟုတ်တယ်ကျွန်တော်ကိုပီလီပြောတယ်တရဖူတဲကစိန်သူဟုတ်ပြီဗျာတရဖူတဲကမရသေးအောင်စိန်ကြီးပေါ့ပိုက်ကုံကိုဖြန့်ပြီးလို့လိုချင်တဲ့ကားကိုလည်းရပါပြီလေဒါပေမဲ့ခက်တာကကြောက်ကိုမရသေးတာကခက်နေတယ်ကြောက်ကိုမရပဲဒီလူတွေကိုရတော့တာတော့ကျုပ်အဖို့ဘာအကျိုးရှိမှလဲဒီကောင်တွေချောင်ပြေးနေရင်ကျုပ်အဖို့ရောကမ္ဘာလောကကြီးအဖို့ရောပို့ပြီးတော့နေချင်းတပွဲကောင်းအောင်မယ်မဟုတ်လားကျုပ်လိုချင်တာကဒီကောင်တွေမဟုတ်ဘူးဗျယတနာကြီးကိုလိုချင်တာဒါဖြစ်မျိုးစားစီးပြီးရဆိုတဲ့လူကခင်ဗျားလိုချင်တဲ့ငါးတကောင်ဆိုပါတော့ငါမဟုတ်ဘူးဗျငမန်းတဲကြိုက်တဲ့ငမန်းနောက်တစ်ကောင်ကလက်ဝိတ်သမားစိန်မာတင်ဆိုတဲ့ကောင်ဒီကောင်ကစိတ်ရင်းကတော့မဆိုးလာပါဘူးဒါပေမဲ့မျိုးစားဆိုတဲ့ငနေကသူ့ကိုအသုံးချနေတယ်ဒီကောင်ကတော့ငမန်းရဲ့လို့မခေါ်နိုင်သေးဘူးတာမန်ငါပါတခြားလုံးကျုပ်ပိုက်ကွန်နာမှာတွားကြည့်လာကြည့်လုပ်နေတယ်ဒါဖြစ်မျိုးစားစီးပြီးရဆိုတဲ့ငနေကပမာလဲဒီနေ့မနေ့တွင်သူ့နောက်ကိုလိုက်ခဲ့တယ်ဗျမနက်ကလာကျုပ်ကိုတွေ့ခဲ့ရင်အဖွားကြီးတယောက်ရဲ့အဝတ်အစားတွေနဲ့တွေ့ရမှာပဲဗျကျုပ်စိတ်ထဲမှာဒီလောက်ရုပ်ပြက်လို့ကောင်းတာတစ်ခါမှမရှိဘူးလို့တော့ထင်မိတယ်ဗျတနေရာကြတော့ကျုပ်ကလက်ထဲကထီကိုလွှတ်ချလိုက်တာကိုဗျဒီတော့ငနေကကျွန်တော်ပဲကောက်ပေးပါမယ်လေခင်ဗျအောင်မဲယူနေတယ်ခင်ဗျအီတလီတန်ခတ်ဝဲနဲ့ခေါ်ဒီငနေဟာစိတ်ကောင်းဝင်ပြီဆိုရင်အီတလီတောင်ပိုင်းသားပြီးအလုံးကြီးတယ်ဗျစိတ်ဖောက်ပြီဆိုရင်တော့တရေမရစီးတဲ့လူကြနေတာပဲလောကဆိုတာဒီလိုပေါ့လေဘုံအနှမ်းဆိုကြတယ်ဘုံအနှမ်းလို့ဆိုကြပြီတကူအဲဒီလိုဖြစ်နေတာကိုကလောကကြီးရဲ့ခြေခွဲစရာအဖြစ်ကြီးတစ်ခုပေါ့လေဟုတ်ရှင်လဲဟုတ်မှာပေါ့လေဒါနဲ့ကျွန်တော်ဒီမနေ့ကိုနောက်ရောက်မှလိုက်သွားတယ်ဗျမင်းတို့ရက်ကွက်ကစထရောပင်စီအလုပ်ရုံကိုတည်အောင်လိုက်သွားတယ်
စရရောပင်စီအလုံးယုံဆိုတာကလေတနတ်တော့တဲ့ဆက်ရုံကျုပ်သီးတလောက်ဆိုရင်စရရောပင်စီရဲ့လေတနတ်ကတော်တော်ကောင်းတဲ့တနတ်ပြခုဆိုရင်အဲ့ဒီတနတ်ဟာတစ်ဖက်မျက်နှာချင်းဆိုင်ပတင်းပေါက်မှာရှိနေနိုင်တယ်ကျုပ်တို့ပတင်းပေါက်မှာပြထားတဲ့ကျုပ်ပုံတူကိုမြင်တယ်မဟုတ်လားဘီလီပြပြီးတော့ရောပေါ့အဲ့ဒီအယုတ်ရက်ကောင်းဟာအချိန်မရွေးကြည်စံထိနိုင်တယ်ဗျအလိုဘီလီဘာဖြစ်တာလဲကွာသူငယ်ကလေးဒီလင်မန်းတစ်ခုလိုရင်ကပ်ပြားကိုထက်ကအခန်းထဲသို့ဝင်လာလေချားလဟုန်ဒီကပ်ပြားကိုမျက်ခုံးပိတ်၍ကြည့်လိုက်ပြီးလေဝမ်းသာခြင်းနဲ့ဒီဟန်ပြပြုံးလိုက်လေဟောပြောရင်းဆိုရင်ကိုယ်တိုင်ရောက်လာပြီဗျသူကိုယ်တိုင်လာမယ်လို့ကြုံပြောလက်ထားတာမဟုတ်ဘူးအိုင်စေးတတိထားထားနေလူကတော့တော်တော်တတ်သိကောင်းတဲ့လူအမဲပြည့်ကောင်းတယ်လို့နာမည်ကြီးတာကိုတော့ခင်ဗျားသိမှာပေါ့ကျုပ်ကိုပါရအောင်ပြစ်နိုင်ပြီဆိုရင်တော့သူဟာအလွန်တော်တဲ့အမဲပြည့်သမားလို့ဆိုရမှာပေါ့ခုပဲကြည့်ပါလားသူ့နောက်ကိုကျုပ်လိုက်နေတယ်ဆိုတာသူသိတယ်ဆိုတဲ့အကြောင်းကိုလာပြတာဗျပလိတ်ကိုအခေါ်လွတ်လိုက်ဗျာခေါ်တာပေါ့ဗျာဖြည်းဖြည်းပေါ့ကဲပဒင်းဘောက်ကနေပြီးလက်ထဲကိုကြည့်လိုက်စမ်းဗျာဒီနေ့တော့ဝိုင်မှာသူတို့လူတွေပါတယ်ဗျာစောင့်ကြည့်နေသလားဆိုတာသိရအောင်ဝစင်ဒီကလန့်ကာကြီးထဲမှနေ၍လမ်းမကိုမတိမတာကြည့်ရှုလျက်ရှိလေရှိရဲခမကျွန်တော်တို့အိမ်ဝင်းပေါက်မှာရုပ်ခတ်ချင်းလူတယောက်မယောင်မလဲရက်နေတယ်အဲ့ဒါကျုပ်ပြောတဲ့စိန်မာတင်ဆိုတဲ့ကောင်ပေါ့ဗျတစ္ဆာတော့ကြည့်ပါရဲ့အမြန်မရှိရှာဘူးပီလီရဲ့ဧည့်သည်ကအပြင်ခန်းထဲမှာစောင့်နေတယ်ဆရာငါခေါင်းလောင်းထိုးလိုက်ရင်ခေါ်လာခဲ့ကွာဟုတ်ကဲ့ဆရာငါအခန်းထဲမှာမရှိဘူးဆိုရင်လည်းခေါ်ခဲ့ဟုတ်ကဲ့ဆရာဒေါက်တာဝစင်ဒီတကားပြန်ပိတ်သွားသည့်အထိစောင့်နေပြီးမှချားလဟုန်ဘတ်တို့လှည့်ဆရာထက်တန်စွာဖြင့်ပြောလူဒီလိုတော့မလုပ်နဲ့ဗျာဒီကောင်ကအတော်ရမ်းတဲ့ကောင်ဘာကိုမှကြည့်တဲ့ကောင်မဟုတ်ဘူးခမ ्या ကိုတရှိတဲ့အသေးတက်သွားရင်ဘယ်နဲ့လုံးမလဲဒီလိုဆိုရင်ကျုံမန်းဩပါဘူးဒါဖြင့်ခမ ्या အနားမှာကျွန်တော်နေမှဖြစ်မယ်ဒီလိုဆိုရင်ခမ ्या လမ်းမှာကန့်လန့်ဖြစ်နေမှာပေါ့ဘယ်လမ်းမှာကန့်လန့်ဖြစ်မှာလဲသူ့လမ်းမှာကန့်လန့်ဖြစ်မှာလားသူ့လမ်းမှာဖြစ်မှာမဟုတ်ဘူးကျုပ်လမ်းမှာဖြစ်မှာဘာပဲဖြစ်ဖြစ်ဗျာခမ ्या ကိုတော့တယောက်တည်းထားမပြစ်ခဲ့နိုင်ဘူးဖြစ်ပါလေဗျပြီးတော့ဒီမှာခမ ्या ရှိလို့မဖြစ်ဘူးခမ ्या ရှိရင်ခမ ्या ကကစားပွဲကိုတခါတည်းအပြီးကစားကျင်တဲ့လူမျိုးဒီတော့ခမ ्या ကိုဒီမှာထားလို့မဖြစ်ဘူးခုဒီကနေ့လာတာကသူ့ကိစ္စနဲ့သူ့ရည်ရွယ်ချက်နဲ့သူလာတာဒါပေမဲ့ကျုပ်ရည်ရွယ်ချက်ကအောင်မြင်သည့်အထိတော့ဒီကောင်ကိုဒီမှာနေအောင်လုပ်ရအောင်ချားလောက်ဟုန်ဒီအဲ့ထဲမှာမတ်စုစာအုပ်ကိုထုတ်ယူလိုက်ပြီးလျင်စာရွက်တရွက်ပေါ်တင်စာကြောင်းအနှဲငယ်ကိုရေးချလိုက်လျက်မင်းရဲ့စာသတင်းခေါ်ပြီးစကော့တလန်ရဲ့ရုံးကိုတွားရှိဗျာပြီးတော့ဟောဒီစာကို CIA ဌာနကရုပ်ကယ်ကိုပေးခဲ့ပလိတ်ထည့်ပေးလိုက်လိမ့်မယ်ပလိတ်နဲ့အတူပြန်လာခဲ့ဒီရောက်တော့မှအဲ့မနေ့ကိုဖမ်းကြတာပေါ့ဝမ်းမြဝမ်းသာလောက်ပါမယ်ဗျာခမ ्या ပြန်မလာခင်မှာတော့ဒီရတနာကိုပဲမှာထားတဲ့ဆိုတော့သိအောင်လုပ်ရမှာပေါ့ခုဆိုတာချားလောက်ဟုန်ဒီခေါင်းလောင်းကျိုးကိုဆွဲလိုက်လေလာဗျာကျုပ်တို့ကအိတ်ခမ်းတဲကိုဝင်နေရအောင်ဒီထွက်ပေါက်ကလေးရှိတာတော်တော်အတုံးဝင်တယ်ပြုတ်ကျုပ်ငမန်းကြီးဘယ်လိုနေမလဲဆိုတာစောင့်ကြည့်ခြင်းလို့ကျုပ်ခက်ဆန်းဆန်းလေးလုပ်တတ်တာကိုခမ ्या လည်းသိတာနဲ့နောက်10မိနစ်လောက်ကြာသည့်အခါ၌ပီလီသည်လူသူကင်းရှင်းလျက်ရှိသောအိတ်ခမ်းတဲသို့မြို့သားစီးပြီးရက်ကိုခေါ်လာခဲ့လေမြို့သားစီးပြီးရက်မှာထင်ရှားသည့်မုတ်ဆိုးတစ်ယောက်ဖြစ်ပြီးအမဲကောင်ကြီးများကိုလက်ရတဲ့တော်လာသည်ဟုနာမည်ကြီးသူတစ်ယောက်ဖြစ်လေ၏ထိုလူမှာအရက်ထောင်ထောင်မောင်းမောင်းအသားညို့ညို့နှာခေါင်းမွေးကားကားကြီးနှင့်ဖြစ်လျက်သူ့နှာခေါင်းမွေးသည်ရက်ဆက်တင်းမှဖြောင့်တန်းသည့်နှာခေါင်းကိုဖုံးအောင်လျက်ရှိငှက်တုံသီးနှင့်ရှိသောနှာခေါင်းစီသို့တက်သွားလေမြို့သားစီးပြီးရက်သည်အဝတ်အစားကိုအိတ်သည်ရဝတ်ဆင်ထားတော့လဲတောက်ပပြောင်လဲသည့်လက်စည်းတလက်လက်ဖြစ်နေသည့်ရင်ထိုးနှင့်လက်တွင်ဝတ်ထားသောစိန်လက်ဆုပ်တို့ကြောင့်ခက်ကြွကြွဟန်ပေါက်လျက်ရှိလေအခန်းထဲသို့ရောက်၍တကားကိုပိတ်လိုက်သည့်နှင့်မြို့သားစီးပြီးရက်သည်ထောင်ချောက်ဖြင့်ထောင်ပန်းလေမီလောစိုးရင်သည့်နှင့်ပတ်ဝန်းကျင်ကိုစိုးရင်ထိတ်လန့်သောမျက်လုံးများဖြင့်ကြည့်လျက်ရှိလေထို့နောက်ပဒင်းပေါက်အန်ဒီရှိကလထိုင်ပေါ်မှထိုးထွက်နေသည့်မလုံးမဆက်ဖြစ်နေသောကောင်းနှင့်ညဝတ်အင်ကြီးဝတ်ယုံကော်လာကိုမြင်လိုက်သည့်အခါတွင်ရုတ်တရက်လန့်ပြတ်သွားလေထို့နောက်အလွန်အားသင့်သွားသည့်အမူအရာသည်ပျောက်ကွယ်သွားကနှက်မှောင်ကျန်းကျုပ်သောသူ့မျက်လုံးများထဲတွင်ကြောက်စရာကောင်းသည့်မျှော်လင့်ချက်သည်ပြိုပြက်လာခဲ့လေသူသည်အခန်းပတ်လည်ကိုလှည့်ကြည့်ကအနည်းတွင်လူရှိမရှိအကဲခတ်လိုက်ပြီးနောက်တုပ်ကိုအသင့်ကန်လျက်မလုံးမဆက်ရှိနေသည့်ကလပ်ထိုင်ဘောကတရံအနည်းသို့ခြေပြားထောက်လာခဲ့လေနောက်ဆုံးခုံအုပ်သောမြေကဲ့သို့ပြင်လိုက်စဉ်အေးဆက်လောင်ပြောင်သည့်အတန်တရံအိတ်ခမ်းတကားဝစီမှပေါ်လာသည့်အတွက်ရဲတန့်သွားလေ၏အလိုမျိုးသားလေးလားမလုပ်ပါနဲ့ဗျာကွဲသွားပါမယ်မလုပ်ပါနဲ့လူသက်သမားသည်နောက်သို့ပြန်ဆုတ်လိုက်လေသူ၏ချုံးမဲနေသည့်မျက်နှာတွင်အားတက်သည့်အရှိချောင်ကိုမြင်ရလေထို့နောက်တွင်မူအယုတ်အစားလူကိုယ်တိုင်ကိုအနယ်ပေးရအစဉ်သင့်ပြင်လိုက်တဲ့ကဲ့သို့ခဲသည့်တက်ချိန်တို့ကိုပြန်၍အသင့်ပြင်လိုက်စဉ်ရှားလော်အောင်ကပြားလဲသောမျက်လုံးများနှင့်လောင်ပြောင်သည့်အပြုံးထဲမှတစုံတရာကြောင့်စီဘီရဲကြီးလက်များသည်ဘေးသို့ပြန်ကျသွား၏ရှားလော်ဟုန်သည်ရုပ်ထုဘက်သို့လျှောက်လာကတော်တော်ကောင်းတဲ့လက်ရာပြပြင်သစ်ပုံသူပပုစေရဒါပင်နီးယားထုပေးထားတဲ့ပုံလေမိတ်ဆွေကြီးစတော်ပင်စီကလေတနက်အလောက်ကောင်းတယ်လို့ဒီလူကဖျောင်းပုံတွေတွင်းရမှာတော့နံပါတ်1ပေါ့ဗျာ။တရားလေတနက်အလောက်ကောင်းတယ်ဟုတ်လား။ဘာအတိတ်ပဲလဲဗျ
မိတ်ဆွေရဲ့အုတ်ထုံးနှိပ်ကျိန်တို့ကိုအနာကသပွဲပေါ်ချပြီးအေးအေးဆေးဆေးထိုင်ပါအောင်ဗျာခမည်းနဲ့စကားပြောစရာလေးရှိနေတော့မှခမည်းရောက်လာတာအတော်ပဲဗျမြို့သားသည်မျက်မှောင်ကိုကုပ်၍ကြည်လျက်ရှိလေ၏ဟုတ်တယ်ကျုပ်ကလည်းခမည်းနဲ့ပြောစရာရှိလို့လာခဲ့တာပဲစောစောကခမည်းမှတ်လို့လာခဲ့တာအမှားပဲဗျရှားလော်ဟုံကခြေတော်တစ်ဖက်ကိုစပွဲအစွန်းပေါ်သို့လှမ်းတင်လိုက်ပြီးလေခမည်းကောင်းထဲမှာဒီစိတ်ကူးနေလာတယ်ဆိုတာကျုပ်သိပါတယ်နှုတ်နေစမ်းမအောင်ကျုပ်ကိုဘာဖြစ်လို့ဒီလောက်ရန်ကြည့်နေရတာလဲကိုယ့်အလုပ်ကိုမလုပ်ဘဲသူများအလုပ်မှာဝင်နှောက်ယှက်လို့ပေါ့ဗျခမည်းကကျုပ်နောက်ကိုတတ္တဝါလေးလှုပ်ပြီးရှေ့ရခိုင်းလို့ကျုပ်တတ္တဝါလေးဟုတ်စမဟုတ်ရပါဘူးဗျာကျုပ်ကိုလည်းမနေစမ်းပါနဲ့ဗျာခမည်းလူတွေကိုကျုပ်ပြန်ပြီးနောက်ရောက်ခိုင်းပြီးပါပြီဒီမှာဟုတ်ကစားတယ်ဆိုတာတယောက်တည်းကစားလို့ရတာမျိုးမဟုတ်ဘူးနှစ်ယောက်ကစားမှဖြစ်တာမြို့သားကိုကျုပ်တခုတော့ပြောရအောင်မယ်ဗျာတိတ်တော့အရေးကြီးတဲ့ကိစ္စမဟုတ်လာပါဘူးတိုးတော်လည်းကျုပ်ကိုခေါ်မယ်ဆိုရင်ရင်ကြီးသမှုအနေနဲ့တော့ရှိကတခုခုထက်ခေါ်ဖို့တောင်းပန်ခြင်းနဲ့ဗျာခမည်းလည်းသိတာပဲကျုပ်အလုပ်ကလန်ဒန်မှာရှိတဲ့လူဆိုးလူမိုက်တွေအားလုံးနဲ့ဆက်ဆံနေရနေတော့ခမည်းကျမှဒီလိုခေါ်ခွင့်ပေးရရင်သူတို့ကဘယ်လိုထင်မလဲဗျကောင်းပါပြီမစ္စတာဟောင်းခမည်းကောင်းပါလေဗျာတိုးတော်လည်းခမည်းနောက်ကိုကျုပ်လူတွေလိုက်နေတယ်ဆိုတာကတော့မဟုတ်ဘူးဗျခမည်းအထင်မှားလို့ဖြစ်လိမ့်မယ်မြို့သားစီးပြီးရကဆက်စုပ်အထင်သေးသည့်ဟန်ဖြင့်ရေးလိုက်လေလောကကြီးမှာခမည်းတယောက်တည်းစုံစမ်းထောက်လှမ်းတတ်တာမဟုတ်ပါဘူးဗျဒီပြင်းလူတွေအားလုံးလည်းစုံစမ်းထောက်လှမ်းတတ်တာပါပဲမနေ့တုန်းကတော့အသက်ကြီးကြီးအမဲလိုက်သမားပုံဗျဒီနေ့တော့အသက်ကြီးကြီးအဖွားကြီးတယောက်ဗျကျုပ်နောက်ကိုတကောက်ကောက်လိုက်နေတယ်ဒီလိုဆိုရင်တော့ကျုပ်ကိုချီးမြှောက်တာလို့ယူဆရတော့မှာပဲဗျကျုပ်လိုက်ခဲ့မှုတဲ့တရားခံပေတွင်တော်စင်ကကျိုးပေးခံရခံပြီးတော့ပြောသွားတဲ့စကားလေးတစ်ခုရှိတယ်ဗျကျုပ်လိုလူတယောက်ဆုံးတော့လာဖြစ်တာဟာတရားဥပဒေဆိုင်ရာမှာတော့အပြတ်ထွက်ပါရဲ့ဒါပေမဲ့ဇက်တပင်အမှုပညာမှာတော့ပညာတဲ့တယောက်ဆုံးရှုံးတာပဲတဲ့ဗျသူလည်းကျုပ်ရုပ်ဖြတ်ကောင်းလိုက်ပုံလေးတွေကိုခမည်းကချီးကျူးနေပြန်ပြီဗျာအဲ့ဒါခမည်းလားခမည်းကိုယ်တိုင်ပဲလားရှားလော်ဟုံကပကုံးနှစ်ဖက်ကိုတွန်းပြလိုက်ရင်မနေ့ကကျုပ်လက်ထက်ကဒီလွတ်ကြသွားလို့ခမည်းကိုယ်တိုင်ဒီကိုကောက်ပေးခဲ့ရမဟုတ်လားဟိုမှာလေဗျာခမည်းကောက်ပေးတဲ့ဒီစောစောကမြန်တိလိုက်ရင်ဒီလိုကိုယ့်အင်္ဂလိပ်ကိုပဲပြန်ရောက်တော့မလဲပေါ့ဟုတ်စားကျုပ်သိတာပေါ့ဗျာခမည်းတွေမဟုတ်ဘူးကျုပ်မှလည်းအခွင့်အရေးတွေလက်လွတ်သွားခဲ့တာပေါ့ဒါပေမဲ့ခမည်းကလည်းကျုပ်မှမသိခဲ့ဘူးဟောအခုဒီမှာလာဆုံးနေကြရပြီပေါ့မဟုတ်ဘူးလားမြို့သားစီးပြီးရဲ့မျက်လုံးပေါ်တင်ကိုမျက်မှောင်တို့တွန်းတကယ်တွန်းလာခဲ့လေသည်ခမည်းပြောလိုက်တော့ပူတောင်းစိုးစားစီပေါ့လေခုကျွန်တော်နောက်ကလိုက်နေကြဟာခမည်းလူတွေတော့မဟုတ်တော့ပဲခမည်းကိုယ်တိုင်တော့ဖြစ်နေပြီကိုနေစမ်းမအောင်ဗျကျွန်တော်ကိုဘာပြုလို့နောက်ရောက်ခံပြီးလိုက်နေရတာလဲဗျဘာကြောင့်လဲမြို့သားလည်းအကြီးရမှခင်သေးပြစ်လာတဲ့လူပဲဗျာဟုတ်တယ်မဟုတ်လားဟုတ်ပါတယ်လေဒီတော့ဘာဖြစ်လဲဘာကြောင့်အမိန်လိုက်တယ်လဲဘာကြောင့်ရမလဲဗျအပြင်းပြေအားကစားလည်းဟုတ်တယ်စွန့်စားကမ်းလည်းဟုတ်တယ်အတဲတထိတ်ထိတ်နဲ့နေရတယ်ဒါကြောင့်အမဲပြစ်တာပေါ့ပြီးတော့တိုင်းပြည်မှာလည်းတာရဲတရိတ်ဆန်တွေပါရင်ကင်းဝေးအောင်လို့ဆိုပါတော့ကျုပ်လည်းဒီအတိုင်းပေါ့မြို့သားစီးပြီးရဲ့ဒီခံရမှပြုံးကနေထားလိုက်သည်သူ့လက်များသည်ခါးစီတို့အလိုလိုရောက်သွားကြလေထိုင်မအောင်လေဒီလောက်လည်းစိတ်မတူပါနဲ့ကျုပ်ခမည်းနောက်ကိုလိုက်တာဟာတိုင်းပြည်မှာတာရဲတရိတ်ဆန်တွေရကကင်းုံလောက်တယ်မဟုတ်ဘူးဗျဒီတဲ့အရေးကြီးတဲ့အကြောင်းတစ်ခုလည်းရှိလို့ပါရှင်းပြောမယ်ဗျဒီစင်ကြီးကိုကျုပ်လိုချင်တယ်မြို့သားစီးပြီးရဲ့ဒီကလထိုင်နောက်မိတ်တွင်ထိုင်လိုက်ရင်ကောက်ကျစ်စွာပြုံးလိုက်လေဖြစ်မှဖြစ်ရလေဗျာအဲ့ဒီစိန်ကြီးကိစ္စကြောင့်ခမည်းနောက်ကိုလိုက်နေတယ်ဆိုတာခမည်းသိပြီးသားပါလေဒီနေ့ညဒီကိုခမည်းရောက်လာတဲ့အကြောင်းကဒီစိန်ကြီးအကြောင်းကိုကျုပ်ဘယ်တော့သိနေတယ်ဆိုတာကိုစုံစမ်းဖို့ရယ်ပြီးတော့လိုအပ်ရင်ကျုပ်ကိုအပြတ်ရှင်းပြဖို့ရယ်ဒီရည်ရွယ်ချက်တွေနဲ့ဒီနေ့ဒီကိုရောက်လာတာမဟုတ်လားဒီတော့ကျုပ်ဘယ်လောက်သိထားတယ်လဲဆိုတာကိုကျုပ်အသိလင်းပြောပြလိုက်မယ်ခမည်းဘက်ကနေကြည့်ရင်ကျုပ်ကိုအပြတ်ရှင်းရမှာပဲကျုပ်ကအားလုံးကိုသိနေတာကိုကျုပ်မသိတာကလေးတစ်ခုတော့ရှိတဲ့ပေါ့ဗျာအဲ့ဒါကိုတော့ခမည်းဖွင့်ပြောလိုက်မယ်လို့ထင်တာပဲရပါတယ်ဗျာပြောပါတယ်ခမည်းသိကျင်တာပါလဲတရဘူးတွေကစင်ကြီးကိုပါပါလဲဆိုတာပါညိုသားကြီးစီးပြီးရဲ့ဒီရှားလော်ဟုံးကိုဆက်ရွက်ကြည့်လိုက်လက်ဆက်တော့ခမည်းကဒါကိုသိကျင်တာကိုဘယ်မှာရှိတယ်ဆိုတာခမည်းကိုပြောလို့ဖြစ်မလားဗျာမဟုတ်တာပြောရလိုက်မယ်ဗျမပြောလို့မဖြစ်ဘူးတကယ်ပြောနေတာလားဒီမှာမိတ်ဆွေခမည်းကျုပ်ကိုရည်ရည်ရတာတော့မလုပ်နဲ့ဟုတ်ဆိုကစူးဆိုင်လေးရဲ့ကြည့်နေလျာနောက်ဆုံးနဲ့ရှားလော်ဟုံးရဲ့မျိုးလုံးနှလုံးသည်တာမဏိအဆက်ကလေးနှစ်ဆက်ကတို့ပြောင်းလဲဆူရှာလေးရဲ့ချစ်တီကိုတွေ့ရလေခမည်းကိုအကဲခတ်ရတာလွယ်ပါတယ်မှန်ကြည့်ရတာခက်ချင်ခတ်အောင်မယ်ခမည်းစိတ်ထဲမှာဘာတွေရှိတယ်ဆိုတာကျုပ်သိပါတယ်ဒါပြင်စိန်တွေပမာထားတဲ့ဆိုတာခမည်းသိတယ်ပေါ့ရှားလော်ဟုံးကလက်ခုပ်တော်ဝါတီး၍လောင်မြောင်လိုက်ပြီးလက်ညှိုးကိုထောင်လိုက်လျက်ကဲဒီလိုဆိုခမည်းသိပြီပေါ့ခမည်းဝန်ခံပြီးပြီပေါ့နော်ကျွန်တော်ဗမာဝန်ခံလို့လည်းဘာတလုံးမှဝန်မခံသေးဘူးကဲမိတ်ဆွေနည်းနည်းကောင်းအေးစဉ်းစားပါဗျာ
ခင်ဗျားကောင်းအေးစဉ်းစားရင်ကျုပ်တို့အဖို့လုပ်เสียအများကြီးရှိတယ်ဒီလိုမှမဟုတ်ဘူးဆိုရင်တော့ခင်ဗျားနားလိုက်မယ်မြို့သားစီးပြီးရဲ့ဒီမျက်နှာချက်ကိုမော်ကြည့်လျက်ရှိရမှာကျွန်တော်ကိုတပတ်ရိုက်လိုက်မယ်ရိုက်လို့ရမယ်ထင်သလားရှားလောဟုံဒီမင်းကြီးကိုအသေးပိတ်ဖမ်းရနောက်ဆုံးရွှေကပ်ကိုရွှေတော့မြည်ဟုစစ်သူရင်သမားတယောက်ကသူ့ကိုစိုက်ကြည့်လျက်ရှိလေထို့နောက်သပွဲအံဆွဲဖွင့်လိုက်က၄တောင်မှတ်စုစာအုပ်ကလေးတအုပ်ကိုဆွဲယူလိုက်လေဒီစာအုပ်ထဲမှာကျုပ်ပါထားတယ်ဆိုတာခင်ဗျားသိသလားဘယ်သိမလဲဗျခင်ဗျားကိုထားတယ်ဗျသိရလားကျွန်တော်ကိုထားတယ်ဟုတ်လားဟုတ်တယ်အဲ့ဒီစာအုပ်ထဲမှာခင်ဗျားရှိတယ်ခင်ဗျားကျူးလွန်ခဲ့တဲ့အမှုတွေခင်ဗျားလုပ်ခဲ့တဲ့မကောင်းမှုတွေအားလုံးဟောဒီစာအုပ်ထဲမှာရှိတယ်စီးပြီးရဒီဝန်းဝန်းတောက်တော့ပြက်လုံးများဖြင့်ရှားလော့ဟုံကိုကြည့်လိုက်လျက်ပြုတ်လူခင်ဗျားဘာလုပ်တာလဲလူတယောက်မှတီးခံတယ်ဆိုတာအတိုင်းအတာရှိတယ်နော်ဟောဒီမှာအားလုံးရှိတယ်မိတ်ဆွေမစ်စစ်ဟာယူဘာကြောင့်တည်ရတယ်အမွေတွေလိုချင်တော့ကိုမမကိုဘယ်လိုတတ်ခဲ့တယ်ဒီအမွေတွေကိုခင်ဗျားဘယ်လိုလောင်းဝတာပြစ်ခဲ့တယ်ဆိုတာအကုန်လုံးကြိုးစီမှာရှိတယ်ခင်ဗျားဘာတွေပြောနေတာလဲပြီးတော့မစ်စစ်ဝင်နေဝါရင်သားဆိုတဲ့သူငယ်မကလေးတယောက်အကြောင်းလည်းအစုံလင်ရှိတယ်ဗျရှိချင်းရှိပါဗျကျွန်တော်နဲ့ပါဆိုင်တာမှတ်လို့ဒါတွေမကဘူးနောက်ထပ်အများကြီးရှိနေတယ်ဗျ1892ခုနှစ်ဖေဖော်ဝါရီလ23ရက်နေ့တုန်းကကြီးပြီးရကိုတွားတဲ့မိရတာအထူးတွဲကိုတိုက်တဲ့ကိစ္စပြီးတော့အဲ့ဒီနှစ်မှာပဲလေယောင်ဗန်တိုင်းမှာချက်လေနဲ့ငွေထုတ်သွားတဲ့ကိစ္စမဟုတ်ဘူးခင်ဗျဆောင်တော်ကြီးဒီကိစ္စမှာမှားနေတယ်အခြားကိစ္စတွေတော့မှန်ပါတယ်ဗျာကဲမျိုးသားခင်ဗျားဟာကစားသမားဗျဒီပြင်းအိမ်တွေအားလုံးရဲ့လက်ထဲမှာဖော့ဖဲတွေရောက်ကုန်ပြီဒီတော့ခင်ဗျားဆက်ကစားမနေပါနဲ့တော့ဝိုင်းသိမ့်လိုက်တာကောင်းလိမ့်မယ်ထင်တယ်နေစမ်းမအောင်ဒီကိစ္စနဲ့ခင်ဗျားပြောတဲ့ကြောင်းမြင့်ရတနာတွေပါဆိုင်လို့လေမျိုးသားလေးဖြည်းဖြည်းခင်ဗျစိတ်ကိုနည်းနည်းထိမ့်မအောင်ကျုပ်ရဲ့ပြင်းစရာကောင်းတဲ့နီးကလေးအတိုင်းအဖြစ်အပျက်တွေကိုအစီအစဉ်လိုက်ပြောပြရစေနော်ခုကျုပ်ပြောတဲ့အချက်တွေနဲ့ပတ်သက်လို့ကျုပ်မှာအထောက်အထားအခိုင်အလုံရှိနေပြီဗျတိုးတော်လည်းကျုပ်မှာတရဘူးစိန်ကြီးပြောက်တဲ့ကိစ္စနဲ့ပတ်သက်လို့တော့ခင်ဗျားအပေါ်မှာရောခင်ဗျားနဲ့ဝေစုခွဲကြရာကမကြေမနက်ဖြစ်နေတဲ့ခင်ဗျားလက်ရုံအပေါ်မှာရောဒီတက်ခိုင်မာတဲ့အထောက်အထားတွေအားလုံးရှိနေပြီဗျာဟောမကိုတွားပြီးတရဘူးတွေကစိန်ကိုဖြုတ်တုံးကခင်ဗျားစီးခဲ့တဲ့ယထာသမားလည်းကျုပ်သိပြီးပြီဗျပြီးတော့ပြန်လာခဲ့တဲ့အခါမှာစီးတဲ့ယထာသမားကိုလည်းကျုပ်ချလို့တွေ့ပြီတရဘူးထားတဲ့မှန်ပြီးတော့ကြီးတာခင်ဗျားကတ်သွားတာကိုမြင်လိုက်တဲ့အဆင့်ကိုလည်းကျုပ်တို့တွေ့ထားပြီးပြီပြီးတော့ခင်ဗျားစိန်ကြီးကိုတွားအဖျက်ခိုင်းတော့မဖြစ်နိုင်ဘူးလို့ညှင်းလို့လိုက်တဲ့အေကေစန္ဒကိုလည်းကျုပ်ချလို့ရပြီခုအေကေကဖော်ကောင်လုပ်လိုက်ပြီဆိုတော့ပွဲပြီးနေပြီဗျညူသားစီးပြီးရဲ့ဤတပူးပြင်းနဲ့အကျော်ကြီးတွေထောင်ထားလာလေ၏ဒေါသကိုချုပ်ထိကြရသည့်နဲ့ညူမောင်း၍အမွှေးအမယ်ထူလာသောလက်များသည်ချစ်ချစ်ပါအောင်ဆုံးလျက်သာဖြစ်နေကြလေ၏စကားပြောရင်ကြိုးစားသည့်တိုင်စကလုံးအဖြစ်ရောက်မလာကြချေရှားလော့ဟုံးကအဲ့ဒါကတော့ကျုပ်ကစားနည်းပဲဗျခုကျုပ်ပဲတွေအားလုံးကိုသပွဲပေါ်မှာဖြန့်ချပြလိုက်ပြီဒါပေမဲ့ခတ်တာကဖဲချက်တစ်ချက်ပြောက်နေတယ်ဖဲချက်ကတိုင်ယာမွန်ကင်းပြအဲ့ဒီတော့ဒီစိန်ကြီးဘယ်ရောက်နေတယ်လဲဆိုတာကျုပ်မသိပဲဖြစ်နေတယ်ခင်ဗျားဘယ်တော့မှသိမှာမဟုတ်မလုပ်ပါနဲ့နေဒီလိုပဲအပြတ်မပြောပါနဲ့ဖြည်းဖြည်းစဉ်းစားပြောပါအခြေအနေကိုခင်ဗျားပဲစဉ်းစားကြည့်ပါဗျာခုခင်ဗျားဆိုရင်အနှစ်20လောက်ထောင်ထဲမှာနေရတော့ပဲစိန်မာတင်ဆိုရင်လည်းဒီအတိုင်းပဲထောင်ထဲမှာရောက်နေတော့ခင်ဗျားလက်ထဲမှာဒီစိန်ကြီးရှိနေတော့ဘာလုပ်မှာလဲခင်ဗျားအဖို့ဘာမှအကျိုးရှိမှာမဟုတ်ဘူးဒါပေမဲ့ဒီစိန်ကြီးကိုကျုပ်လက်ထဲခင်ဗျားပြန်အပ်ရင်ခင်ဗျားကိုတရားမစွဲဘူးအမှုကိုလျှော်ပြစ်မယ်ကျုပ်တို့ကစိန်ကြီးကိုပြန်လိုချင်နေတာဒီတော့စိန်ကြီးကိုသာပြန်ပေးပါစိန်ကိုပြန်ပေးတယ်ဆိုရင်ခင်ဗျားကိုကြက်ရတော့ခွင့်ပြုမယ်အနာဂတ်မှာရောက်ကောင်းကောင်းဝယ်လှုပ်ရှားသမျှခင်ဗျားကိုဘာမှအနောက်ချက်မပေးဘူးနောက်တစ်ခါကျူးလွန်ရင်တော့တိတ်မလွယ်ဘူးပေါ့ဗျာတိုးတော်လည်းခုကိစ္စမှာတော့ကျုပ်တာဝန်ကစိန်ကြီးကိုပြန်အောင်လုပ်ဖို့တာဖြစ်တယ်ဗျခင်ဗျားကိုဖမ်းဖို့မဟုတ်ဘူးအကယ်၍ကျုပ်ကမပေးဘူးလို့ညည်းပေါ့ဗျာဒီလိုဆိုရင်တော့စိန်ကြီးကိုမယူပဲခင်ဗျားကိုပဲယူရတော့မှာပေါ့ရှားလော့ဟုံးကခေါင်းလောင်းကျိုးကိုဆွဲလိုက်တဲ့အပေါက်ဝတွင်ပီလီပေါ်လာလေ၏ကဲမြို့သားကြီးဒီဆွေးနွေးပွဲလေးမှာခင်ဗျားမိတ်ဆွေကြီးစိန်မာတင်ကိုလည်းဖတ်ရင်ကောင်းမှတင်တယ်ဗျဘာပဲဖြစ်ဖြစ်သူ့အကျိုးစီးပွားလဲပါနေသေးတော့သူလည်းဒီဆွေးနွေးပွဲကိုတက်တင်ပေးတာပေါ့ဗျာပီလီရဲ့အရှိလမ်းမနားမှာယူကြီးကောင်ကနဲ့အယုတ်ဆိုးလူတယောက်တွေ့လိမ့်မယ်သူ့ကိုအပေါ်ကိုကြွပါလို့သွားဖိတ်ရှိကွာနိုင်မလာရင်ကောဆရာဟိုအကျန်းတော့မလုပ်ပါနဲ့ကွာသူတို့နဲ့ဆက်ဆံရင်တနေမွေးဆက်ဆံပါမြို့သားလေးစီးပြီးရက်ကတွေ့ကျင်တယ်ဆိုရင်သူလိုချင်လိုက်လာပါပါပီလီပြောက်သွားသည့်အခါတွင်စီးပြီးရက်ကခမရခုဘာလို့မလုပ်လဲခုကျုပ်စီမှာကျုပ်မိတ်ဆွေဒေါက်တာဝဆင်ရှိတယ်ဗျကျုပ်ပိုက်ကွန်ထဲမှာငမန်းတစ်ကောင်မိထားတယ်လို့ပြောထားတယ်ခုကျုပ်ပိုက်ကိုဆွဲတင်လိုက်တော့မယ်ဆွဲတင်လိုက်ရင်ငါးတွေပါလာတော့မှာပါဗျမြို့သားစီးပြီးရဒီကလထိုင်မှထားလိုက်ပြီးနောက်လက်နှစ်ဖက်ကိုနောက်တို့ပြစ်ထားလိုက်လေရှားလော့ဟုံးမှာမူညာအိမ်ဝတ်စုံအိတ်ထဲမှာတပိုင်းအစထိုးထွက်နေသည့်ပစ္စည်းတစ်ခုကိုင်လိုက်လေခမရအဲ့ရထဲမှာအေးဆေးဆေးမသေးခြင်းမှုထင်တယ်ဟုတ်လား
မြို့သားစီပီရက်ကမေးလိုက်လေဟုတ်တယ်ဗျကျုပ်လည်းတစ်ခါဒီလိုပဲစဉ်းစားမိတယ်ဗမာတီတီဘာထူးတဲ့ဗျာတိတ်တော့ထူးမှန်မထင်ပါဘူးခင်ဗျားကတော့လူလောကကြီးကပက်လက်ထွက်သွားတာတဲ့မိုးတို့မတ်တက်ထွက်သွားရဖို့ကပိုများနေတယ်တင်တယ်ဗျသို့တော်လည်းလူလောကကြီးကဘယ်နည်းပဲပုံထွက်သွားမလဲဆိုတာပြောရတာသိမင်္ဂလာမရှိပါဘူးဗျာဒါတွေပြောမနေပါနဲ့တော့ခုလောလောဆယ်မှာတော့ပျော်ပဲနေကြသေးတာမဟုတ်ဘူးလားနာမည်ကျော်ရာသွေးကောင်တအုပ်ဖြစ်သူမြို့သားစီပီရက်ဤနတ်မောင်တော်မျက်လုံးထဲတွင်တော်ရိုင်းတိရစ္ဆာန်တကောင်ဤမျက်လုံးမှာအယောင်ပြက်တကယ်လို့လက်ခနဲ့ပြက်သွားသည်ကိုမြင်လိုက်ရတယ်ရှားလော့ဟုံးမှာအာယုံကြောများကိုတင်းထားလိုက်ကအသင်တင်ပြင်ထားလိုက်လေရာသူဤခန္ဓာကိုယ်သည်ခါတိုင်းထက်ပို၍ရှည်ထွက်လာသည်ဟုထင်ရလေရှားလော့ဟုံးကအေးဆေးငြိမ်သက်စွာဖြင့်ခမား၆လုံးပြုကိုကန်လို့အလကားဖြစ်တော့မပေါ်မိတ်ဆွေခမားကိုတနတ်ကိုဆွဲထုတ်ဖို့အချိန်ပေးသည့်တိုင်အောင်ခမားအတီတနတ်မတုံးရဲဘူးဆိုတာခမားဘာသာခမားကောင်းကောင်းသိတယ်၆လုံးပြုဆိုတာတဲပြီးညစ်ပတ်စုညံ့တာတပြားသုံးရင်ဒီတနတ်လေးပါလေးတုံးတာမှခရီးရှိလေအောင်ပဲဟောပြောရင်ဆိုရင်ခမားမိတ်ဆွေကြီးရဲ့အခြေတန်ထင်နေပြမင်္ဂလာပါစိန်ပါတယ်လမ်းမပေါ်မှာဆောင်းရတာပြင်းလာရောပေါ့လက်ဝိတ်သမားစိန်ပါတယ်မှာကြီးမားတောင့်တင်သောကိုလုံးကိုပေါင်းနဲ့အတိညာကင်းမဲ့သည့်ပြားချက်တော်မျက်နှာကြီးရှိလေရဲ့အခန်းတကားဝတွင်မမနီရက်လည်းရှိရပါနားမလည်နိုင်သောအမူအရာဖြင့်အခန်းထဲသို့လှမ်းကြည့်လျက်ရှိလေ၏ရှားလဟုံဤတို့ပမာမခန့်လုပ်တတ်သည့်အကျင့်မှာအလေးအကျင့်အသစ်တစ်ခုဖြစ်လေရာထိုအပြုအမူသည်ရန်လိုသောအပြုအမူမျိုးရှိသည့်တိုင်စိန်မာတင်သည်မိတို့တုံ့ပြန်ရမည်မသိပဲဖြစ်လျက်ရှိလေ၏ထို့ကြောင့်စိန်မာတင်သည်သူ့ဆရာဘက်သို့လှည့်လျက်မြို့သားလေးအခြေအနေဘယ်လိုလဲခမဒီလူကဘာလိုချင်တာတဲ့လဲဟုတ်အတန်ခတ်အောဖြင့်မေးလိုက်လေမြို့သားကပခုံးကိုတွန့်ရေးပြလိုက်စဉ်ရှားလော့ဟုံးကကြားပြ၍ခတ်တူပြောရရင်တော့အားလုံးကိုလိုချင်တယ်လို့ပဲပြောရတော့မှာပဲစိန်မာတင်ကြီးလက်ဝိတ်သမားစိန်မာတင်ကမကျေနပ်နိုင်သေးပဲသူ့ဆရာဘက်သို့လှည့်၍ဘာတဲ့လဲဆရာဒီလူကျွန်တော်တို့ကိုရေတရားတွေ၆ပြောနေကြလားဒီချိန်မှာကျွန်တော်ရေကျင်တဲ့စိတ်မပေါ်သေးဘူးနော်ရှားလော့ဟုံးကကြားပြလျက်ရေစရာပြောနေတာမဟုတ်ပါဘူးဗျာတကယ်ပါမိတ်ဆွေတို့မရေကျင်မှုဆိုရင်လည်းမရေလည်းနေနိုင်ပါတယ်ကျုပ်အထင်ပြောရရင်တော့ညနေပိုင်းမှောင်လာလေမိတ်ဆွေတို့အဖို့ရေစရာနဲ့မတွေ့ပဲစိတ်ညစ်စရာနဲ့တွေ့ရလေဖြစ်မှာပါကဲဒီမှာမြို့သားမင်းဒီကိုကြည့်လိုက်စမ်းပါကျုပ်ကတိတ်အလုပ်များနေဒီတော့အချိန်သိမ့်မပြုံးချင်ဘူးခုကျုပ်အိတ်ခမ်းလေးကိုသွားတော့မယ်ကျုပ်မရှိတော့အိမ်ရှိကမ်းမှာအေးဆေးတိုင်ပင်ကြအခြေအနေလေးကိုလည်းရှင်းပြလိုက်ပါအောင်ကျုပ်တော့ဟော့ခမင်းဘာကလိုလီရဲ့ဒီကလေးတစ်ပုတ်လောက်ကိုတရောနဲ့စမ်းလိုက်အောင်မယ်နောက်9မိနစ်ကြာရင်ကျုပ်အဖြေလာယူလက်မယ်အဲဒီလောက်ဆိုရင်တော့အဖြေထွက်ပြီးသားဖြစ်လောက်ရောပေါ့တခုခုကိုယူရမယ်ဆိုတာတော့နားလည်တယ်နော်ခင်ဗျားတို့နှစ်ယောက်ကိုယူရမလားတို့မဟုတ်ဆင်ကြီးကိုယူရမလားရှားလော့ဟုံးသည်အခန်းတောင်တွင်ရှိသည့်တရောတစ်တာကိုကောက်ယူပြီးလေရင်အခန်းထဲသို့ဝင်ရောက်ပြောင်းကွယ်သွားလေခဏကြာလျင်တကားပိတ်ထားသောအိတ်ခမ်းထဲမှကြောက်စရာအကောင်းဆုံးသေးသွားတစ်ခုဖြစ်သည့်ဘာကလိုလီသေးသွားကိုထိုးနေသည့်အတန်ပေါ်လျက်လာလေစိန်မာတင်သည်အနည်းတွင်ရှိသည့်သူ့ဆရာကိုလက်ကြည့်လိုက်လျက်ဘယ်လိုလဲဆရာကျွန်တော်တို့စီမှာစိန်ကြီးရှိနေတာသိသွားပြီလားသိတာကတော့အကုန်လုံးနှီးပါသိနေပြီထင်တယ်ကမသိတာကြံပါအောင်မလားတော့မပြောတတ်တော့ဘူးအဲ့ဒါမှဒုက္ခပဲခင်ဗျလက်ဝိတ်သမားစိန်မာတင်ဤအသားခါဝါမျက်နှာသည်အဖြူရောင်တန်းရသွားလေအိတ်ကေဆန္ဒဖောက်သွားပြီဟုတ်လားဆရာဟုတ်ကောင်ဖောက်သွားသလားဒီကောင်ကိုအပြက်တွေ့ပြလိုက်ရှင်ဆန်းလာတဗျာဒီကောင်ကိုတွေ့လို့တော့တိတ်မထူးပါဘူးကွာကဲတို့အနေနဲ့ဘာလို့မလဲဆိုတာကိုသုံးဖြတ်ဖို့ပဲကြံတော့တယ်စိန်မာတင်ကအိတ်ကမ်းပတ်စီတို့မတင်ငါပေါ်ဖြစ်လှမ်းကြည့်လိုက်ခဏကလေးနေပါအောင်ဆရာရဲ့ကျွန်တော်တို့ဆွေးနွေးစရာရှိတာကလေးကိုဆွေးနွေးကြအောင်ဆိုရဲ့ဒီငနေ့ကစောင့်ကြည့်နိုင်မှတော့ကကြမယ်ကျွန်တော်တို့ပြောတာတွေကိုနားတော့ထောင်မှမထင်ဘူးတရားထုံးနေရင်ဘယ်နားထောင်လို့ရမလဲကွဟုတ်တော့ဟုတ်ပါရဲ့လေတို့တော့ကန့်လန့်ကနောက်မှာလူတွေရဲ့ချောင်းသားထောင်မှရင်ဘယ်နဲ့လုပ်မလဲဒီခန်းထဲမှာကြည့်ရတာနေရာတကာကန့်လန့်ကာတွေနဲ့ကြည့်ပဲစိန်မာတင်ဒီထို့တို့ပြော၍ပဒင်းပေါက်တို့လက်ကြည့်လိုက်သည်တွင်ပဒင်းပေါက်အနည်းတွင်ကလတ်ထိုင်နေသည့်ရှားလော့ဟုံး၏ပုံလူရုပ်ထုကိုမြင်လိုက်ရသဖြင့်စကားစားကိုဖျက်လိုက်ပြီးနောက်တန်းတော်ဖြစ်လှမ်းကြည့်ကလက်ညှိုးထိုးရင်းတန်းလန်းဖြင့်စကားမပြောနိုင်ပဲဖြစ်လျက်ရှိလေ၏ကိစ္စမရှိပါဘူးကွာဒါကရုပ်ထုကြီးပါဟုတ်လားရုပ်ထုကြီးလားတောက်ကျိုးနဲ့ဆရာရဲ့လူကိုထိတ်ကနေဖြစ်သွားတာပဲဗဒံသူစောရဲ့ဖျောင်းပြတိုက်မှာတော့ဒီလောက်ကောင်းတဲ့ပုံသူရှိမှမထင်ဘူးတကယ်ပါအသက်ရှိတဲ့လူနဲ့ခွဲလို့မရဘူးလူလိုက်ပုံများကတော့မပြောပါနဲ့တော့ညဝက်အင်ကြီးလည်းဝတ်ထားလိုက်သေးတယ်အမေဆရာကြီးကန့်လန့်ခါကြီးတွေကိုကြည့်စမ်းပါအောင်တော်စမ်းကွာမင်းတောက်ကန့်လန့်ခါကြီးတွေကိုမပြောစမ်းပါနဲ့အချိန်သိမ့်မရှိဘူးကတိတ်စကားအဖို့တွေပြောမနေနဲ့ဒီကြောက်ကြောင့်တို့ကိုဒုက္ခပေးနိုင်တယ်သူဗာတိတာမှလို့ဆရာရဲ့စင်ကြီးရှိတဲ့နေရာကိုပြောပြရင်တို့ကိုလွတ်ပေးမယ်တဲ့မဖမ်းဘူးတဲ့ဘာဒီကြောက်ကြီးကိုသူ့ကိုအပ်ရမယ်ဟုတ်လားပ
ပေါင်တသိန်းလောက်တန်တဲ့ကြောက်ကြီးကိုသူ့ကိုအပ်ရမယ်ဟုတ်လားကြောက်မအပ်ရင်လူအပ်ကွာလူမအပ်ရင်ကြောက်အပ်နှစ်ခုတစ်ခုခုရွေးရမှာပဲစိန်မာတင်ဒီစပင်တူတူညက်ထားသည့်သူ့ကောင်ကိုကုတ်လျက်ရှိလေခုဒီငနဲတယောက်တည်းရှိတယ်ဒီတော့အထဲဝင်ပြီးငနဲကိုတခါတည်းအပြောက်ချင်းပြခဲ့ရရင်မကောင်းဘူးလားဆရာသူ့ကိုကိစ္စပြအောင်လုပ်နိုင်ရင်ကျွန်တော်တို့တော့ဘာမှစိုးရင်စရာမရှိတော့ဘူးမဟုတ်လားမြို့သားကခေါင်းကိုရမ်းလိုက်တယ်ငနဲလက်ထဲမှာတနက်အထင်နဲ့ရှိတယ်ကွသူ့ကိုပြပြီးပြေးရင်လည်းဒီလိုနေရာမျိုးကနေပြီးပဲဟောထွက်ပြေးနိုင်ပါနဲ့ပြီးတော့အခုလောက်ဆိုရင်သူတွေ့ထားတဲ့ဒီသက်သေခံအထောက်အထားတွေအားလုံးလောက်ပလိစီကိုရောက်နေတော့ရောပေါ့အလိုဘာလိတ်မှန်းပဒင်းပေါက်စီမှလာတီဟုတင်တော့အတန်တန်ကိုကြားရလေဆရာတပည့်နှစ်ယောက်ဒီထိုင်နေရမှပြုံးမနဲ့ထားလိုက်ကြလေတို့ရတဲ့အားလုံးတိတ်ဆိတ်ညင်တက်လျက်ရှိလေကလထိုင်ပေါ်တွင်ထိုင်နေသည့်ရုပ်ကြီးမှအပတကန်းလုံးမှာဟာလာဟင်းဖြစ်လျက်ရှိလေလမ်းကလာတဲ့အတန်တင်နေဆရာကဲကြံစမ်းမအောင်ဆရာရဲ့ဆရာကအုံနောက်ကောင်းပါတယ်ဆရာကြံရင်ဖြစ်မှာပါဒီအကျက်တွေကဘယ်ပုံဘယ်နည်းထွက်မလဲဆိုတာလေးကိုစဉ်းစားစမ်းမအောင်တနက်ကိုမတုံးရင်ဘယ်လိုရှင်းမလဲဆရာစဉ်းစားစမ်းမအောင်အတာနေစမ်းမှာကွာသူ့ချက်မကားတဲ့လူတွေကိုတော့မှတပတ်ရိုက်ခဲ့တာသူ့လောက်လူကိုစရင်နဲ့မထည့်ပါဘူးယောက်ကငါးလေးဝက်အိတ်ကဲတယ်မှာပါပါတယ်ဒီပစ္စည်းကိုဘယ်မှာထားပစ်ခဲ့ပါမလဲတွားလျာကိုယူတာပေါ့ဒီပစ္စည်းကိုဒီနေ့ညမှာအင်္ဂလန်ကနေအပြင်ထုတ်ရမယ်ကွာပြီးတော့အမ်စတာဒမ်မှာတနင်္ဂနွေနေ့အပြီးထုတ်ခွဲရောင်းချရမယ်အမ်စတာဒမ်ကဘန်ဆက်တာအကြောင်းကိုတော့သူသိမှာမဟုတ်ပါဘူးနောက်တစ်ပတ်လောက်ဆိုရင်ဘန်ဆက်တာလည်းပြန်လိမ့်မယ်ထင်တယ်ဒါပေါ့သူရောက်ပြန်မှဖြစ်မှာပေါ့ဒါပေမဲ့လောလောဆယ်အရေးကြီးတာကနောက်တင်မောအမိပြန်ပါသွားဖို့လိုတယ်ကွဒီတော့မင်းသေးမှာဖြစ်ဒီအိမ်ပြင်ဘက်ရအောင်ကြောက်နဲ့ခိုးထွက်ပြီးလိုင်းလမ်းမှာရှိတဲ့သူ့စီကိုချက်ချင်းသွားအကြောင်းကြားဖို့လိုတယ်ဒါပေမဲ့အောက်ပိုင်းလောက်ထားတဲ့အတူကမပြီးသေးဘူးဆရာရဲ့အေးလေဒါကတော့ရှိတာလောက်ရမှာပေါ့တိတ်အချိန်ဖြုံးလို့မဖြစ်ဘူးနော်အနေကြားရောက်တော့မယ်ဟုတ်ကြိုတင်သိမြင်ခြင်းသည်တော်လိုက်မှုဆိုတို့ဤပကတိဉာဏ်ဖြစ်လေရာယခုလည်းမြို့သားသေးပြီးရက်ဒီစကားကိုဖျက်လိုက်ပြီးနောက်ပဒင်းပေါက်အောက်တို့လှမ်းကြည့်လိုက်လေအတန်မှာလမ်းမစီမလာတော့အတန်ဖြစ်လေရှားလောဟုံးတို့ဆုံးတော့မျိုးကတော့တိတ်အေးမကြည့်ပါဘူးကွာတပတ်ရိုက်ထားကြလို့ရပါတယ်မနေ့ဟာကြောက်ကိုမရချင်းတို့ကိုဖမ်းအောင်မှမဟုတ်ဘူးဒီတော့ကြောက်ပေးပါမယ်လို့ခရီးပေးလိုက်မယ်ပြီးတော့မဟုတ်တဲ့နေရာကိုလက်ညှိုးထိုးပြလိုက်မယ်သူလိုက်ရှာလို့မတွေ့တဲ့အခါကျတော့မှသူ့ကိုတပတ်ရိုက်သွားပြီးဆိုတာသူသိမှာပေါ့အဲ့ဒီအချိန်လောက်ကြာမှသိရင်လည်းသိပါစီတော့ကိစ္စမရှိတော့ဘူးအဲ့ဒီအချိန်လောက်ဆိုရင်ကြောက်ကဟော်လန်ရောက်လို့ထုတ်ခွဲရောက်ပြီးနေပြီစိန်မာတင်ကသွားသည်ပေါ်အောင်ဖြင်းလျက်နှိမ့်လိုက်လေဆရာရဲ့ဒီတော့မင်းဗန်ဆက်ဓာစီကိုသွားပြီးလှုပ်ရှားရှိတာကိုလုပ်ဖို့အသင့်ပြင်ထားလို့တပြောငါကဒီမှာနေရခဲ့ပြီးဒီငနဲ့ကိုခက်တီနဲ့လှိမ့်နေရခဲ့တယ်ကြောက်ဟာလီဘာဘူးမှရောက်နေပြီလို့ပြောမယ်ကွာဒီတော့တရောတန်ကလည်းတအေးနဲ့ကွာနားမိလိုက်တာဒီတော့ဒီငနဲ့လီဘာဘူးကိုလိုက်ရှာလိုက်လီဘာဘူးမှရှာလို့မတွေ့တဲ့အခါကျတော့ကိစ္စမရှိတော့ဘူးလေသူကအင်္ဂလန်ရဲ့အပြင်ဘက်ကိုရောက်နေပြီဒီနားကိုလာခဲ့စမ်းတော့ပေါင်းနဲ့တက်မိနေကွာလာဒီကိုဟောဒီမှာကြောက်ဆရာမလို့ဒီကြောက်ကိုအိတ်ကတဲ့ထဲလာရဲပလေခင်ဗျာကျွန်တော်ချင်းအံ့ရောဟိတ်ကောင်ရငါအိတ်ထဲမှာထည့်ထားတဲ့လုံခြုံတဲ့နေရာရှိပါဦးမလားကွာငါတော့ဒီစင်ကြီးကိုအိုင်ဟောနေရာကနေကြောက်အောင်ထုတ်လာနိုင်ခဲ့သေးတရားရောက်ကလည်းငါအိတ်ထဲကနေထုတ်ယူသွားနိုင်တာပေါ့ပြသမအောင်ဆရာရဲ့ကြည့်ရအောင်မြို့သားဒီသူတစ်ဖက်ကိုမနေ့တဟန်ပြတစ်ချက်လှမ်းကြည့်လိုက်ပြီးတော့ကံပေးထားသည့်မြေပတ်ပေနေသည့်သူ့လက်ကိုမမြင်အောင်ပြုတ်လျက်ရှိလေ။ဗာလဲဆရာရဲ့ကျွန်တော်ကတော့မယုံတော့ဘူးလား။ဒီလိုမလုပ်ပါနဲ့ဆရာရဲ့ဆရာကျွန်တော်ကိုဒီလိုလုပ်ပေါင်းများပါပြီ။ဒီမှာစိန်ပါတင်စကားတွေတိတ်မပြောနဲ့ကွာတို့အချင်းချင်းပြန်ဖြစ်ဖို့အချိန်မဟုတ်ဘူး။တိတ်ချာကြည့်ချင်တော့ဟိုပတင်းပေါက်နားကိုလာခဲ့ဒါမှမြင်ရမှာ။ကြောက်ဟောဒီမှာအလင်းရောင်မှာထောင်ကြည့်။တွေ့လား။တွေ့ရတယ်ဆရာကြီး။ဒုခဏ၌ကလထိုင်ပေါ်တွင်ထိုင်နေ၏။ရှားလောဟုံးအယုတ်ဒီဘုံမနဲ့ထားလာသူတို့နှစ်ယောက်ကိုခုံအောင်လိုက်ပြီးနောက်စိန်ကြီးကိုလွတ်ယူလိုက်တယ်။ရှားလောဟုံးအယုတ်ဒီစိန်ကြီးကိုလက်တစ်ဖက်ပြည့်ကင်ထားပြီးနောက်အခြားလက်တစ်ဖက်ပြည့်ကင်ထားသည့်၆လုံးပြည့်ဖြင့်နှုတ်သားအကြီးအကောင်ကိုရှင်ထားလိုက်လေမြို့သားတို့ဆရာတစ်ပည့်နှစ်ယောက်သည်နောက်တို့ရိုင်သွားကတောဖြစ်လျက်ရှိလေ၏တို့ရတွင်ရှားလောဟုံးသည်သူတို့မတက်မိနေစဉ်ခေါင်းလောင်းကျိုးကိုဆွဲပြေးခဲ့လေသည်မိတ်ဆွေတို့ဝုန်းဝန်းနဲ့နောက်မလုပ်ကြနဲ့ဗျာတိတ်တိခံကြပါကျုပ်ပရိဘောဂတွေကျိုးဘက်ကိုမှဆိုလို့ပါခုချိန်တော့ဆိုရင်ခုခံလို့လည်းအပူပဲဆိုတာသိလောက်ရောပေါ့အောက်ထပ်မှာပလိတ်ကလည်းအစင်းနဲ့ရောက်နေပြီမြို့သားစီးပြီးရက်ကဒေါသဖြစ်ခြင်းကြောက်ရွံ့ခြင်းတို့ထက်အားတင်ခြင်းကပိုလျက်ရှိ၏နေစမ်းမအောင်ဘလို့ကနေဘလို့လဲမိတ်ဆွေကြီးတော်အားတင်သွားတယ်မဟုတ်လားအားတင်မယ်ဆိုလည်းတင်တော့ပြတာဟုတ်ဗျဒီကန်းလန့်ကနောက်အတိုင်းဝင်သွားရင်ကျုပ်အိတ်ကန်လေးကိုဝင်တဲ့ဒုတိယအပေါက်တစ်ပေါက်ရှိသေးတယ်ဆိုတာခင်ဗျားတို့မှမသိတတ်တဲ့ဘူး
စောစောကရုပ်ထုကြီးချွေးတံကိုခင်ဗျားတို့ကြားကောင်းကြားလိမ့်မယ်သို့တော်လည်းကျုပ်ကံကောင်းသွားတာကခင်ဗျားတို့နှစ်ယောက်ချင်းစကားပြောတာတွေကိုကျုပ်ကြားလိုက်တယ်ဗျကျုပ်ရှိမှဆိုရင်ဒီစကားမျိုးတွေပဲပြောမလဲဗျာကျုပ်မရှိတော့လုံးလုံးလတ်လတ်ပြောကြတော့ကျုပ်သိကျင်နေတဲ့အချက်အလက်တွေအားလုံးလောက်ကိုကြားလိုက်ရတာပေါ့မြို့သားကပြန်ရေးအိမ်ကြီးဆဲလိုက်ရင်ခင်ဗျားတိတ်တော့မဆိုးလာပါဘူးတကယ်တော့ခင်ဗျားကိုယ်တိုင်သိပင်လျင်နှဆိုးလာမှမသိတာရှားလော်ဟုံးကရင်ကျေးစွာပြုံးလိုက်လည်းတိတ်တော့မကွာလာပါဘူးဗျာသူ့နောက်ဆွဲနာကကတ်လိုက်နေတာပါလက်ဝဲသမားစိတ်မာတယ်မှာစဉ်းစားဉာဏ်ထုံတန်းသူတယောက်ဖြစ်သည့်အတွက်အတန်ကြာအခါမှပင်အခြေအနေကိုသဘောပေါက်စပြုလာလေလေကားမှတက်လာတော့ခပ်ပြင်းပြင်းခြေတံများကိုကြားလိုက်ပြီးစိတ်မာတယ်ကခြေတံကတော့ပလိတ်ခြေတံပဲဗျဒါပေမဲ့နေစမ်းမအောင်ကြားနေရတဲ့တယောက်ကဘယ်ကဟာလဲခုတည်းကြားနေရတော့ပါလားအော်ပြင်းမဖြစ်ရလေဗျာကိုလူတို့မပြောရသေးဘူးထင်တယ်ဟုတ်ပါဗျာအဲ့ဒီတခြင်းကတက်ဆက်ကလာတဲ့အတန်းဗျတက်ဆက်ပေါ်ကလာတာတော်တော်ထူးခြားတဲ့တည်ထွင်မှုတစ်ခုပဲဗျခဏကြာလေအောက်ထပ်မှပလိတ်များတက်လာကြကတရားခံများကိုလက်ထိတ်ခတ်ပြီးလေအတင်းဆောင်နေသည့်ရထားဖြစ်ခေါ်သွားကြလေဒေါက်တာဝစင်မရှားလော်ဟုံနဲ့နှစ်ယောက်တည်းကျန်ရက်ခဲ့ကရှားလော်ဟုံ၏နောက်ထပ်အောင်မြင်မှုနှင့်ပတ်သက်၍ကြီးပြောဆိုလျက်ရှိလေခဏကြာလေ PDD ကက်ပြားကလေးတစ်ခုကိုသင်မမော်တို့တင်ကအခန်းသို့ရောက်လာပြန်သည့်အတွက်စကားပြတ်သွားကြပြန်လေလောက်ကင်တဲမီရပါဆရာအထဲကိုခေါ်လိုက်ပါကွာလောက်ကင်တဲမီရဆိုတာဆွေတော်မျိုးတော်တွေကိုကိုစားပြုတဲ့အမတ်ကြီးတအိုးကွဟုတ်ရှားလော်အောင်ကလမ်းပြောလိုက်ပြီးတော့ဝစင်ဘက်သို့လှည့်လိုက်နေရဒီဘိုးကြီးကတစ္ဆာတော့ရှိပါရဲ့တော်တော်လေးလူကြီးကအယူကတော့ဖြစ်တဲ့ဒီတကူဗျအဖိုးကြီးကိုပြော့လာအောင်ချော့လို့မှရပါမလားဒါမှမဟုတ်ကျုပ်တို့သူ့ကိုအကုန်ဖွင့်ပြောလို့မှဖြစ်ပါမလားမသိဘူးဒီဘိုးကြီးကဒီအကြောင်းတွေဘာမှကောင်းကောင်းသိသေးဟာမတူဘူးဗျအခန်းတကားဒီပွင့်လာကခပ်ပင်ပင်မျက်နှာတင်းတင်းပေါရှုံးကဲတို့မျက်နှာရှိပြီးကိုင်းတော့ခါပိန်ကြီးတော့ကိုခန္ဓာနဲ့မလိုက်အောင်သူတဲမဲနဲ့တော့နှကမွေးကကားကြီးများရှိသည့်လူတယောက်ဝင်ရောက်လာတယ်ရှားလောင်ဒီဖြက်လက်စွာထားကထိုးသူအနှစ်ဆွဲနှုတ်ဆက်လျက်ရှိသည့်တိုင်ထိုးလူမှစိတ်မပဟန်ဖြင့်လက်ကိုဆွဲယုံတာလှုပ်လျက်ရှိလေအမတ်ချုပ်ကြီးနေလို့ထိုင်လို့ကောင်းတယ်နော်ဒီနေ့အစောကြီးရှိသေးတယ်တော်တော်အေးနေပြီဗျဒါပေမဲ့အိမ်ထဲမှာတော့ဒီလောက်မအေးလာပါဘူးအမတ်ကြီးရဲ့အိမ်ကြီးချွတ်လိုက်ပါလားခင်ဗျကျွန်တော်ချွတ်ပေးမယ်လေမလိုပါဘူးဗျမချွတ်ပါဘူးရှားလောင်ဒီအမတ်ကြီးကျင်တဲမိရာကိုအင်ကြီးလက်ကိုဆွဲထားလိုက်နေမဟုတ်ပါဘူးခင်ဗျကျွန်တော်ချွတ်ပေးပြရစီဟောဒီကကျွန်တော်မိတ်ဆွေကြီးဒေါက်တာဝစင်ကိုပဲမေးကြည့်ပါအထက်နဲ့အပြင်အေးဒီလောက်ကွာတာလေးကတော့ဘာမှဖြစ်တော့ပါဘူးအမကြီးကင်တဲမိရာဒီစိတ်မရှိနိုင်တော့ပဲရှားလောင်အောင်ဆွဲကင်ထားသည့်အင်ကြီးလက်ကိုစောင်းယုံလိုက်သည်နေပါဗျာအကျုပ်ဘာသာနေပြရသည်ဒီမှာလဲထိုင်စကားမပြောလို့ပါဘူးခင်ဗျားတို့ဘာသာခင်ဗျားတို့ခံထားတဲ့အလုပ်ကိစ္စနဲ့ပတ်သက်လို့ဘယ်လိုအခြေအနေများထူးတယ်လို့ဝင်ကြည့်တာမလွယ်ဘူးခင်ဗျားတော်တော်လေးခက်တယ်အထကလေးကကျုပ်ပြောတာပဲခင်ဗျားတို့လှုပ်လို့တိတ်ခံမှမထင်ဘူးလို့အမကြီးစကလုံးနဲ့အမူအရာမှနောက်ပြောင်းအထင်သေးသည့်ဟာဖုံးပြီးမရအောင်ပေါ်လျက်ရှိလေဒီမှာမစတာဟုံးလူတိုင်းကကန့်သက်ချက်တွေရှိရတာပဲဗျာတိုးတော်လည်းဒီလိုကန့်သက်ချက်ကလေးဟာမလို့ရင်ဘာမလို့ဖြစ်တယ်ဆိုတဲ့ဘဝင်မင်းနဲ့ယောဂါကိုကုပေးတာတော့အမှန်ပဲဟုတ်ပါတယ်ခင်ဗျာကျွန်တော်ဖြစ်ဒီအမှုကိုဘယ်လိုကင်သွယ်ရမှန်းတော့မသိခဲ့ဘူးအစကတည်းကကျုပ်သိတာပဲအထူးသဖြင့်အချက်တစ်ချက်ကိုဘယ်လိုရှင်းရမယ်ဆိုတာကိုမသိအောင်ဖြစ်နေတယ်ခင်ဗျအမကြီးကများကူညီပေးနိုင်မလားမသိဘူးတဲ့ရှိနောင်သွားမှကျုပ်အကျဉ်းဉာဏ်ကိုလာပြီးတောင်းနေတဲ့ကောင်ဗျကျုပ်ကတော့ခင်ဗျာနည်းတွေနဲ့ခင်ဗျာဟုတ်နေပြီလို့ထင်နေတာတိုးတော်လည်းအကျဉ်းဉာဏ်လုပ်ချင်တယ်ဆိုရင်တော့ပေးရတာပေါ်လေးရပါသေးတယ်ပြဿနာကဒီလိုဖြစ်နေတဲ့အမကြီးရဲ့တကယ်တခုကိုကျွန်တော်တို့ဆွဲချက်မတင်နိုင်သေးပဲဖြစ်နေတယ်ဖမ်းမိရအောင်ဆွဲချက်မတင်နိုင်ဘူးလားဗျဟုတ်တယ်ခင်ဗျတခြားကြောင့်မဟုတ်ဘူးတခုကိုဖမ်းမိသည့်တိုင်ခိုးရပါပစ္စည်းလက်ခံသူကိုကျွန်တော်တို့ဘယ်လိုအေးအေးယူမလဲဆိုတာပြဿနာကရှိနေသေးတယ်ဒါကစောပါသေးတယ်လေယုံမရခင်ကတံပြားရှာဆိုသလိုတခုကိုမှမမိသေးဘူးခိုးရပါပစ္စည်းကိုလက်ခံတဲ့လူကိုဘယ်လိုအေးအေးယူမလဲဆိုတဲ့ကိစ္စကစောပါသေးတယ်စောတယ်လို့တော့မပြောနိုင်ဘူးပေါ့ခင်ဗျာစဉ်းစားစရာရှိတာကိုစောစောစဉ်းစားထားရတာပေါ့ပစ္စည်းလက်ခံသူကိုဆွဲကျင်ပြီဆိုရင်အခိုင်အမာဆုံးသက်သေကအထောက်အထားကဘယ်လိုဖြစ်မလဲဘယ်လိုဖြစ်ရမလဲဗျတော်တော်လေးပါလက်ထဲမှာပစ္စည်းရှိနေတယ်ဆိုရင်ကိုရပါပစ္စည်းလက်ခံသူပေါ့ဒါဖြင့်ပစ္စည်းလက်ဝယ်တွေ့ရင်ဖမ်းတော့မယ်ပေါ့ဒါပေါ့ဖမ်းရမှာပေါ့ရှားလော်အောင်ဒီရမောခိုက်သူတယောက်ဖြစ်တဲ့တိုင်သူ့မိတ်ဆွေကြီးဝစင်မှတ်မိတဲ့လောက်ဆိုရင်ထိုနေ့ကမှရှားလော်အောင်ဒီရမောလို့နေပါအခြေအနေတို့ရောက်လာခဲ့ပြီဒီလိုဆိုရင်ပြောရတော့မှာပဲခင်ဗျပြောတော့မပြောရပါဘူးအမတ်ကြီးကိုပဲဖမ်းဖို့ကျွန်တော်ဆိုင်ရာကိုပြောရတော့မှာပဲအမတ်ကြီးမှအကြီးအကျယ်ဒေါသထွက်လျက်ရှိနေပြီဝါကျင်ရောင်ပေးနေတော့ပါးပြင်နှစ်ဖက်တွင်ငယ်တုန်းကကဲ့သို့ရာဇမန်တက်သည့်အရေးရောင်တို့ပေါ်လာလေမစ္စတာဟုံးခမည်းစော်ကားလာယူလားကျုပ်အစိုးရအမှုထမ်းလာတာအနှစ်50ရှိပြီပြစစ်တပ်မှာဒီလိုအစော်ကားခံရတာမျိုးတစ်ခါမှမရှိခဲ့သေးဘူး
ကျုပ်မှာအလုပ်တွေများနေတယ်ဗျအရေးကြီးတဲ့လုပ်စရာတွေတပုံကြီးရှိတယ်ကလေးကလားစကားတွေပြောနေစရာအချိန်မရှိဘူးကျုပ်ခမ ्या ကိုရှင်းရှင်းပြောလိုက်မယ်ဗျခမ ्या ဘာသာဆုံးတော့ကောင်းတယ်လို့ဘလောက်ပဲနာမည်ကြီးကြီးခမ ्या ကိုကျုပ်အထင်ကြီးလာတာမဟုတ်ဘူးခုကိစ္စမှလည်းဒီအတိုင်းပဲကျုပ်တဘောပြောရရင်ဒီကိစ္စကိုခမ ्या ကိုအကန်ခိုင်းတာတဲ့တက်ဆိုင်ရာပလိတ်အဖွဲ့ကိုအပ်တာကပိုကောင်းမယ်လို့အစကတည်းကကျုပ်တစ်ချောင်းလုံးပြောခဲ့တယ်ခုတော့ကျုပ်ထင်တဲ့အတိုင်းဖြစ်လာတာပဲမဟုတ်လားကဲသွားမယ်ဗျာစကားပြောဖို့အချိန်မရှိဘူးရှားလောင်ဒီပြေးလိုက်တော့ကတကားရှိမှစီးပိတ်၍ရက်လိုက်လေခဏလေးနေပါအောင်ခမ ्या စင်ကြီးကိုကိုယ်ပေါ်မှာယာယီတွေ့ရတာတဲ့ဒီစင်ကြီးနဲ့အတူတခြားကိုယူသွားပြီးထွက်သွားတယ်ဆိုတာကပိုပြီးအပြစ်ကြီးပါတယ်ပြိုးလူတဲ့ဆော်ကားမလားဒီလောက်အထိတော့လုံလုံးပြီပြဖဲကျုပ်သွားမယ်အမကြီးရဲ့အပေါ်အငြင်းကြပါအိတ်တဲ့ကိုနှိုက်ကြည့်တတ်ပါခမ ्या ဘာဖြစ်လို့နှိုက်ရမှာလဲဗျကျွန်တော်လည်းပြောတဲ့အတိုင်းလုပ်ပါလေခဏကြာသည့်အခါတွင်အားတင်းလျက်ရှိသောအမကြီးသည်တုံရင်သောလက်ဖြင့်စင်ကြီးကိုကင်ထားရင်းမျက်တောင်ပုတ်ခတ်ဖြင့်အထစ်ထစ်အမောင်းမပြောဆိုလျက်ရှိလေ၏မစတာဟုတ်ဘလို့ဖြစ်တာတော့ယင်ဘလို့ဖြစ်တာတော့ဒီလိုဖြစ်တာကတော့မကောင်းဘူးခမ ्या ဟောဒီကကျွန်တော်မိတ်ဆွေကြီးဝစင်ကပြောပြပါလိမ့်မယ်ကျွန်တော်ဆိုတဲ့လူကမကောင်းဘူးခမ ्या တဲ့ပြီးအကြီးစဲတန်ကျင်တာပြီးတော့လည်းရုပ်တရက်အားတင်းစရာလေးတွေကိုလောက်ပြခြင်းတယ်ခမ ्या ခုတော့အမကြီးကိုကျွန်တော်တော်တော်လေးအကြီးစဲတန်လိုက်မိတယ်အကြီးစဲတန်တာမှနည်းနည်းမဟုတ်ဘူးစားတွေ့ချင်းကြောက်ကိုအိတ်ထဲကိုထည့်လိုက်တဲ့အထိဗျာအမကြီးဒီစင်ကြီးကိုကြည့်နေရမှာသူ့ရှိတဲ့ပုံလေးပြုံးလေးရရှိတော့ရှားလောက်ဟိုမျက်နှာကိုကြည့်လျက်ရှိလေကျုပ်တော့တော်တော်အားတင်းသွားတယ်ဗျာဟုတ်ပါတယ်ခုကျုပ်လက်ထက်ကစင်ကြီးကတရဖို့မဲအောင်စင်ကြီးပါပဲမစတာဟောင်းကြီးကျုပ်တို့ခမ ्या ကိုဘယ်လိုကျေးဇူးဆက်ရမလဲတော့မစင်စားတတ်အောင်ဖြစ်နေပြီခမ ्या ဝန်ခံတဲ့အတိုင်းခမ ्या ကသူများကိုနည်းနည်းစိတ်ဒုက္ခရောက်စေပြီးတစ်ဖက်သားမှာတော်တော်လေးခေါ်ကြသွားရတာပဲမဲ့ခမ ्या ရဲ့ဆုံးတော့ညံကိုအထင်သေးမိတာတော့ပြန်ရောက်သိမ်းပါတယ်သို့တော်လည်းဒီစင်ကြီးကိုဘယ်လိုများပြန်ပြီးအမှုကတဝက်လောက်ပြီးတဲ့လောက်ရှိနေပါပြီခမ ्या အသေးစိတ်ကိုတော့စောင့်ရတာပေါ့အမကြီးကအခုတည်းကိုတက်ဆိုင်ရာတို့ကိုပြောပြပြီးဒီစင်ကြီးကိုပြနိုင်ပြီဆိုရင်တော့ကျွန်တော်ကြည့်တယ်လို့အောင်တက်ဖြစ်တာကလေးတွေကြေလောက်ရောပေါ့ခမ ्या ကဲပြီးလီရေဟောဒီကအမကြီးကိုအောက်ထိအောင်လိုက်ပို့ပေးလိုက်ကွာပြီးတော့အဖွားကြီးကိုလည်းပြောလိုက်စမ်းပါအောင်နှစ်ယောက်စာညစာကိုခက်မြန်မြန်လေးပို့ပေးလိုက်စမ်းပါလို့